အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခြေပရိသတ်ကြီးများအတွက်လက်ရှိခြေသူအသက်လေးဆိုပြီးခြားပြလိုက်တဲ့ဆိုတော့ဝိုင်းစုခိုင်တဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်ကြီးရဲ့ဝိုင်းစုခိုင်တဲ့ကတော့အတန်ချွတ်ချွတ်အေးအေးလေးနဲ့ပရိသတ်ရဲ့နှလုံးသားကိုတိမ့်ပိုက်ထားနိုင်တဲ့ဆိုတော်တွေကတယောက်အပါဝင်ပဲဖြစ်ပါတယ်။တချင်းဆိုကောင်းမွန်သလိုတရုတ်ဆောင်ရမှာလည်းပြည်ပြင်းလွန်းတာကြောင့်ပရိသတ်ရဲ့အပြင်မှုကိုခံရသူလေးပဲဖြစ်ပါတယ်။လူဘဝဆိုတာအောင်မြင်နေုံနဲ့ပြည်ပြေဆုံးနဲ့သူတယောက်တော့မဖြစ်ခဲ့ပါဘူး။ပထမအိမ်တောင်နဲ့တဘောတာမတက်ဆိုင်လိုက်လို့လမ်းခွဲခဲ့ပြီးအစိုးရအောင်လာနဲ့နောက်ထပ်အိမ်တောင်ပြုလိုက်ပေမဲ့ပရိသတ်တွေထင်သလိုတာယာတဲ့မိသားစုပွားလေးရရှိခဲ့ခြင်းမရှိခဲ့ပါဘူး။အောင်လာနဲ့လည်းတဘောတာမတက်ဆိုင်လို့လမ်းခွဲခဲ့ရပြီးသူမဘွားအောင်မြင်မှုရှိသလောက်အိမ်တောင်ရဲ့မှာတော့ထင်သလိုမအောင်မြင်ခဲ့တဲ့တရုတ်ဆောင်အစိုးရမင်းသမီးတစ်ခုပဲဖြစ်ပါတယ်။လက်ရှိမှာအစိုးရဝိုင်းစုခိုင်တဲ့ပရိသတ်တွေအုံစရာတွေဖြစ်ကုန်တယ်မင်္ဂလာဆောင်တပုံတွေထွက်ပေါ်လာခဲ့တာပေါ့ခင်ဗျာအစိုးရထွက်ပေါ်လာတဲ့တပုံတွေကြောင့်ပရိသတ်တွေရဲ့အမျိုးမျိုးပြောဆိုခံနေရပြီးထင်ချင်းမျိုးမျိုးပေးခံနေရပြီးပရိသတ်ချစ်တော်ဝိုင်းစုကတော့တပုံတွေနဲ့ပတ်သက်ပြီးခုလိုဖြေရှင်းလာပါတယ်ဝိုင်းစုကတော့တမျိုးမထင်ကြပါနဲ့အချစ်တင်မရှာတော့ပါဘူးဇလန်အတွက်ရိုက်ခဲ့တာပါလို့ပြောပြလာခဲ့ပါတယ်အဆုံးထိကြည့်ရှုပေးတဲ့ပရိသတ်တွေကိုကျေးဇူးအထူးတင်ပါတယ်ခင်ဗျာ